Insein Jin Tao Ma, Autobala Nasetau Niga Satimi, Asanga Kan Sanapjani De, Nangay Jina Sangayoha, Nuimala Doyaniti, Sala Sanapjani Zep Tidelo, Nangay Jina Midazu Miajuzang Guyaka Piosulai Bare. Tine Nuimala Doyani, P. Sanga Sanapjani, Nangay Jinaria, Suyong Sanapja Muji, Naigong, Naigong Niajo Raiwa. ဒီ အတိုင်းနဲ့ဆိုရင်လည်းကျမ်းမာအခြေအနေနဲ့သိချင်တယ်ထောင်သာပေးမတွေ့ဘူးဆိုရင်ဒီအချင်းအာနာပိုင်တွေရဲ့တောင်ရှိတဲ့သူနဲ့တွေ့ချင်တယ်ဒီကိစ္စကိုအကြောင်းခါရနာနာသိချင်တယ်လို့ပြောတဲ့အခါမှာဒီထောင်အာနာပိုင်ကြီးရဲ့အတွင်းပိုင်းထောင်ပိုင်ကြီးကိုဆက်သွယ်လို့ရတဲ့ဖုန်းကိုဒီထောင်ချရုံးမှာဟိုထောင်စာမှာတောင်ရှိနေတဲ့ဒုထောင်မှုတော့အဲ့ဟာနေပေးတယ်အဲ့ဒါကြောင့်မိသားစုဝင်တွေက
can send up Yanijara Pipare, Tawana by New Bagaro, Badrima Topian and Yumishide, send up Yanid and Engage and Aria Tawazari Gule, the nature in T. Petase Pipare, through a fabulous law. No Malanga, I need a chinguzi, a bonger in Pue Pino, Tajiba, Saninijari, Saturnai, two, not by so you know, a chinny gong on gong, I need to the house, champion. I ate a dinner tongue and thought to it. โอ้สนับญาติผมมาปานนี่แหละเจนน่ะมีดาสุဝင်3หมู่อ่ะท้องมันเนี่ยแหละတွေ့ဝင်မရငယ်ဘူးท้องစားလည်းမတွေ့ခဲ့အောင်ပါဆယ်လည်းတွေ့ဝင်မရှိပဲနဲ့ပြန်လာတယ်တိုးတော့လည်းท้องဝင်စားတွေကိုနောက်တလကြုံရင်တော့ပြန်လည်ဖွင့်ပေးမယ်ဆိုတဲ့ဟာမျိုးဒီท้องဝင်စားကိုကင်နာတဲ့ဒုထောင်မှုကတော့ပြောလိုက်တယ်ပေါ့ အစာငတ်ခန်းစနားပြနေတာနိုင်ငံရေးကျင်းသားရှေ့ဦးကဒီနေ့ထိန်ကြီးစစ်ခွေးတိုင်မှာတိုက်ပိတ်ခံထားရတယ်မိသားစုဝင်တွေလည်းပေးမတွေ့ဘူးပါဆယ်လည်းပေးမတွေ့ဘူးထုံနီးတို့ပဲမိသားစုဝင်နဲ့ပေးမတွေ့တဲ့အတွက်အထက်အာဏာပိုင်တွေနဲ့တိုင်းရံမိသားစုဝင်တွေကအကျိုးကြောင့်မေးမြန်းဝင်ရလားဆိုလို့လည်းမေးမြန်းဝင်မရှိဘူးဒါအချင်းဦးစီးကအာဏာရှင်စနစ်တွေမှာကျင့်သုံးခဲ့တဲ့အကျဉ်းထောင်ရဲ့ policy ကိုဒီနေ့အစိုးရတည်လက်ထက်မှာလည်းဆက်လက်ကျင့်သုံးနေတော့မှာဖြစ်တယ်အကျဉ်းသားတွေတရားမျှတသောတောင်းဆိုတဲ့ဟာတွေကိုမမှန်ကန်ထိတိယောက်ဖြေရှင်းမှုမရှိဘူးနိုင်ပေါင်း100ကျော်ဆိုတာအစာငတ်စနားပြမှုမှာတော်တော်လေးဥတာအသက်အရွယ်ကိုရှင်းရောက်ခံရရတဲ့နိုင်ရည်တော့ရောက်သွားပြီအခုလိုထောင်ဝင်စားပိတ်သိမ်းထားတာကိုမေးမြန်းမှုအတွက်ဒုထောင်မှုထံဖုံးစံမေးမြန်းနိုင်တယ်လို့ဆိုပေမဲ့မိသားစုဝင်တွေအန
ပြောခြင်းနဲ့လို့ပြောတဲ့အခါမှာဒီထောင်ချောင်ဖုန်းနံပါတ်ကိုပေးတယ်အဲ့ဒါကတုံညာတေ၆၄၃၉၄၆ဖုန်းနံပါတ်ကိုပေးတယ်အဲ့ဒါကအကျဉ်းဦးကြီးရဲ့ထောင်ချောင်ဖုန်းနံပါတ်အဲတုံညာတေ၆၄၃၉၄၆ဖုန်းနံပါတ်နဲ့မိသားစုတွေရအထက်ကိုဆက်သွယ်တဲ့အခါမှာထောင်ပိုင်းကဖုန်းကိုမကင်ဘူးဆက်သွယ်ဖို့လည်းမရခဲ့ဘူးအဲ့ဒါမနေ့စတနေ့ထိုးကဆက်လိုက်တာညနေ၃နာရီထိုးသွားတယ်အခု
ြန်လာကြရတယ်